အားလုံးပဲမင်္ဂလာပါ Fantasy Wizard ကနေပြီးတော့ပြန်နေကြဆိုပါတယ်ဒီနေ့ဗီဒီယိုမှာတော့အခုလိုမျိုး AI avatar ပုံလေးတွေကို TikTok ကိုအသုံးပြုပြီးအလွယ်တကူဘယ်လိုမျိုးဖန်တီးရမလဲဆိုတာကိုပြပြပေးပါမယ် Okay အဲ့တော့ကျွန်တော်တို့ရဲ့ TikTok app ကိုဖွင့်နိုင်မယ်ဒါကတော့ကျွန်တော်ရဲ့ TikTok account ဖြစ်ပါတယ် follower 9,58,000 ကျော်ရှိပါတယ်ကိုယ့်ရဲ့ profile တွေက active profile ဆိုတာလေးကိုနှိပ်လိုက်ပါဒါကတော့ကျွန်တော်ရင်တစ်ခေါက်တုန်းကလုပ်ထားပြီးသားမှုလို့အပေါ်မှာ avatar creator ဆိုပြီးတော့ပေါ်နေတာပါတကယ်တော့တစ်ခေါက်မှမလုပ်ရသေးဘူးဆိုရင်ဒီနားမှာ create avatar ဆိုပြီးတော့ပေါ်နေပါလိမ့်မယ်ကျွန်တော်တို့လုပ်ထားပြီးသားပါဒါလေးချက်နေပြီးပြပေးမယ်ဒါကအရင်တစ်ခေါက်ကျွန်တော်လုပ်ခဲ့တာပေါ့နော်ဒီ AI avatar ဖန်တီးတာကတော့ TikTok account တစ်ခုမှာတစ်နေ့မှာတစ်ခါပဲလုပ်လို့ရတယ်တစ်ခါလုပ်တိုင်းမှာသူကပုံ30ထုတ်ပေးတယ်ပေါ့နော်တကယ်တော့ပုံ30ပြည့်သွားပြီကျွန်တော်တို့မျိုးတစ်ခါထုတ်ပြီးပြီဆိုရင်တော့နောက်တဲ့24နာရီထပ်ဆောင်ပြီးတော့တစ်ခေါက်ထပ်လို့ရတယ်ကိုကကျွန်တော်က24နာရီပြည့်သွားပြီအဲ့ဒါကျွန်တော်မှာ create mode ဆိုပြီးတော့ထပ်ပေါ်နေတယ် create mode ကိုနှိပ်လိုက်မယ်ဒီမှာလည်းသူရေးပြထားတယ်30 high quality avatar in 5 minutes ဆိုပြီးတော့ကိုယ့်ရဲ့ avatar ပုံ30ကိုသူက9မိနစ်အတွင်းလုပ်ပေးပဲလို့ရေးထားတာပါကျွန်တော်တို့ကဖန်တီးဖို့အတွက် create ကိုနှိပ်မယ်ကိုယ့်ရဲ့ပုံကို3ပုံနဲ့10ပုံထိထည့်ပေးပါကိုထည့်တဲ့ပုံတွေကလည်းဗီဒီယိုဆောင်တွေမဖြစ်ကြဘူးကိုယ့်ရဲ့မျက်နှာကိုရှင်းရှင်းလင်းလင်းကြည်ကြည်လင်းလင်းမြင်နေရတဲ့ပုံတွေတေချာ quality ကောင်းတဲ့ပုံတွေဆိုရင်တော့ကောင်းမွန်တဲ့ result ကိုထွက်လာပါလိမ့်မယ်ကျွန်တော်တို့ပုံတွေထည့်ပေးလိုက်မယ် Okay 7ပုံထည့်ပြီးပြီဆိုရင်တော့ create ကိုနှိပ်မယ်ဒီမှာကိုလိုချင်တဲ့ style တစ်ခုကိုရွေးလို့ရပါတယ်ဘယ် style ရွေးလိုက်ရင်ကောင်းမလဲဒါလေးရွေးလိုက်မယ်ဒီတော့ရွေးရင်ကောင်းလို့ကြောက်ပါဒါလေးပဲရွေးလိုက်မယ်နော်နှစ်ခုရေးပြီးပြီဆိုရင် continue with do style ဆိုတာနှိပ်လိုက်ပါ you can create avatars one time a day ဒီမှာလည်းသူပြောထားတယ်ပေါ့နော်တနေ့မှာဒါမျိုးတစ်ချိန်ပဲလုပ်လို့ရပါလိမ့်မယ်ကိုလည်းပဲကျွန်တော်တစ်ချိန်လုပ်ပြီးပြီဆိုရင်နောက်ထပ်24နာရီဆောင်ပြီးမှလုပ်လို့ရပါလိမ့်မယ်continue နှိပ်ပါ Okay ဒီမှာ9မိနစ်ကြာမယ်လို့ဒီမှာရေးပြထားတယ်သူလုပ်ပြီးပြီဆိုရင်လည်းကိုယ့်ရှိကို notification ပို့ပေးပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီနေရာမှာစောင့်နေကြမလို့ပါဘူး back to active profile နှိပ်ပြီးတော့ကျွန်တော် TikTok ပြန်သုံးလို့ရပါတယ်ဒီမှာသူ create လုပ်နေပါဗျာ 4% ရောက်ပါပြီကျွန်တော်မှာဆိုရင် TikTok account 2ခုရှိတယ်ကျွန်တော်ရဲ့ account အသစ်က follower 9,000 လောက်ပဲရှိသေးတယ်အဲ့ဒီ account မှာဆိုရင်တော့မပေါ်ဘူးအခုကျွန်တော်ရဲ့ဒီ follower 9,000 ကျော်ရှိတဲ့ account မှာပေါ်တာပါဗျာ follower 9,000 ပဲရှိတဲ့ account မှာကျွန်တော်မပေါ်ဘူးအခုကျွန်တော်လုပ်ပြတာကတော့ကျွန်တော်ရဲ့ follower 9,000 ကျော်ရှိတဲ့ account မှာပေါ်တာပါဘယ်လိုလူတွေရလဲဘယ်လိုလူတွေမရဘူးလဲဆိုတော့ကျွန်တော်သိချာတော့မသိဘူး follower နဲ့များပေါ်မူတည်ပြီးတော့ပေးတာလားဒါမှမဟုတ် random ပဲကျွန်တော်လူပေးတာလားဆိုတော့ကျွန်တော်လည်းသိချာတော့မသိသေးဘူးအဲ့တော့မရဘူးဆိုတဲ့လူတွေက TikTok ကို update လုပ်ကြည့်တာဖြစ်ဖြစ် VPN ခံပြီးတောင်းကြည့်တာဖြစ်ဖြစ်ချက်လုပ်ကြည့်ပါအဲ့လိုမှမရသေးဘူးဆိုရင်တော့ဒါကိုယ့် account ကလုပ်လို့မရတာပေါ့ဗျာကျွန်တော်မှာ account 2ခုရှိတာတော့မှကျွန်တော်တစ်ခုမှပဲလုပ်လို့ရပါသေးတယ်ဒီ feature ကတော့နောက်ပိုင်းကျမှအကုန်လုံးရမှာတော့မသိဘူးပေါ့ဗျာ Okay အခုဆိုရင်69ထိရောက်ပါပြီဒါဆိုရင်ရပြီ avatar creator ဆိုပြီးတော့ကျွန်တော်စကားပြောနေတဲ့အချိန်တွင်းမှာပဲ avatar ရောက်ပါပြီသူကတစ်ပတ်အတွင်းမှာဒီပုံတွေအားလုံးကိုဖြည့်ပြမှာဖြစ်တဲ့အတွက်ကိုက download ဆွဲထားဖို့လိုပါမယ် Okay ကျွန်တော်နှိပ်လိုက်မယ် AI နဲ့ဖန်တီးထားတဲ့ကျွန်တော်ရဲ့ကောင်မလေးပုံဖြစ်ပါတယ်ဒီပုံလေးဆိုချစ်စရာလေးအဲ့ဒီပုံလေးတွေကိုကျွန်တော်က use for profile နှိပ်ပြီးတော့ကျွန်တော်ရဲ့ profile တက်တင်လို့ရတယ်ကျွန်တော် download ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့မှာ download လုပ်နေမယ်ကျွန်တော်လိုချင်တဲ့ပုံလေးတွေကို download ဆွဲလိုက်ပါပုံဆက်လက်ပြီးကျွန်တော်တို့အကုန်ကြိုက်တယ်ကုန်ယူမှာကိုကောင်မလေးပုံလေးဆိုရတယ်အကုန်ယူရမှာပုံ30အောင်ရတယ်နောက်ပိုင်းတော့သူကပတ်စံနေပိုင်းနဲ့ဖြစ်ရင်ဖြစ်အောင်မလားမသိဘူးသူတို့တွေကအချင်းအောင်သိတော့မကောင်းတော့ဘူးဟိုတော့ဆိုတော့ free ကိုတနေ့ကိုပုံ30ရသေးတယ်ပုံ30ဆိုပေမဲ့23ပုံဘယ်လိုတော့23ပုံဒီကောင်လည်းကရင်ပြည့်ကြတယ်ပုံ30ဆိုပြီးတော့မှ download 23ဒါပေမဲ့လည်းပုံ20ကျော်ရတာပဲမစိုးပါဘူး Okay download ဆွဲပြီးပြီဆိုရင်တော့ရပါပြီဒါလေးနှိပ်ကြည့်မယ်ဆိုရင်ကျွန်တော်မှာ create mode ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ create ဆိုတာလေးကမနေပါဘူးနောက်ထပ်24နာရီစောင့်ပြီးတော့ထပ်လုပ်ပါ Okay ဒါကတော့ကျွန်တော်အကောင့်မှာရတာဖြစ်တဲ့အတွက်ကျွန်တော် share လုပ်ပေးတာပါအားလုံးကျေးဇူးတင်ပါတယ်